TV ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရန်ကုန်လေတုကကျန်းမာရေးကိုထိခိုက်နိုင်တဲ့အဆင့်ကိုရောက်နေတယ်လို့သိရပါတယ်ရန်ကုန်တိုင်းကရွေးကောက်ပွဲကော်မရှင်အဆင့်ဆင့်မှာရောဂါကူးခံရသူ၈၀လောက်ရှိနေပါတယ်ပြည်တွင်းလေကြောင်းလိုင်းတွေပြန့်ဖွင့်ဖို့ညွှန်ကြားချက်မရသေးဘူးလို့တာဝန်ရှိသူတဦးကပြောပါတယ်တိုက်ကြီးကစီတဲကမိလာမုံမှာနှုတ်သေးဆုံးပါတယ်မရိမှုတိုက်ဖြတ်ရေးရှ
ညသတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မထထိုင်ရောင်းမရန်ကုန်မြို့ရဲ့လေထုအရေးအသွေးဟာဒီကနေ့မနက်ပိုင်းတိုက်ထွာချက်တွေအရကျန်းမာရေးကိုထိခိုက်နိုင်တဲ့အဆင့်ကိုရောက်ရှိနေကြောင်းရန်ကုန်လေထုကိုတိုက်တာတဲ့ Air Quality ရန်ကုန်ကထုတ်ပြန်ပါတယ်။ဒီတိုက်တာချက်ကတော့ဒီကနေ့မနက်ပိုင်း၈နာရီကတိုက်တာတာပဲဖြစ်ပါတယ်။ရန်ကုန်ရဲ့လေထုအရေးအသွေးညွှန်ကိန်းဟာ191ရှိတာဖြစ်ပြီးတော့ဒီညွှန်ကိန်းဟာအနည်းအောင်အဆင့်မှာရှိနေတာကိုပြသနေတာပါ။အနည်းအောင်အဆင့်ဟာဆိုရင်တော့ကျန်းမာရေးကိုထိခိုက်နိုင်တဲ့အဆင့်လည်းဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့မိုးရသည်မှာတော့ရန်ကုန်လေထုဟာကောင်းမွန်တဲ့အခြေအနေမှာရှိရာဖြစ်ပြီးအဆင်ရောင်အဆင်ရှိပါတယ်။အဲဒီနောက်ရန်ကုန်လေထုဟာဆောင်းရသည်မှာအညစ်အညမ်းဆုံးဖြစ်တယ်လို့လည်းသိရပါတယ်။ Air Quality ရန်ကုန်ရဲ့လေလာချက်တွေအရတော့ဆောင်းရသည်မှာရန်ကုန်လေထုညစ်ညမ်းတာဟာအမိုက်တရွဲ6တိကိုမီးရှို့တာနဲ့သက်ဆိုင်တယ်လို့ဆိုထားပါတယ်။နောက်ထပ်အနေနဲ့ရန်ကုန်တိုင်းတွေကရွေးကောက်ပွဲကော်မရှင်အဆင့်ဆင့်မှာယောဂကုခရသူ80လောက်ရှိတယ်ဆိုတဲ့သတင်းနဲ့ဆက်ပါမယ်။ရွေးကောက်ပွဲမတိုင်ခင်နဲ့ရွေးကောက်ပွဲအပြီးရန်ကုန်တိုင်းတွင်းမှာရှိတဲ့ကော်မရှင်အဖွဲ့အစည်းအစဉ်စစ်မှာ COVID-19 ကူးစက်ခါသူအရေးအတွက်80ထပ်မင်းရှိကြောင်းရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းကနေပြီးတော့သတင်းရရှိပါရယ်။ဒိုင်းကော်မရှင်အစဉ်ကစလို့ခရိုင်မြို့နယ်တွေကကော်မရှင်ဥက္ကဋ္ဌအဖွဲ့အစည်းဝန်ထမ်းတွေမင်းရုံအဖွဲ့အစည်းအပါအဝင်သူတို့နဲ့ဆက်ဆက်နေတဲ့မိသားစုဝင်တွေပါကူးစက်ခံထားရတယ်လို့လည်းသိရပါရယ်။ကော်မရှင်ဝန်ထမ်း10ဦးဥက္ကဋ္ဌနဲ့အဖွဲ့အစည်း30ဦးမင်းရောအဖွဲ့ဝင်33ဦးမိသားစုဝင်12ဦးမှကူးစက်ခံထားရလေဖြစ်ပါတယ်။ရန်ကုန်တိုင်းကော်မရှင်ကထုတ်ပြန်ထားတဲ့အရစုစုပေါင်း83ဦးယောဂကူးစက်ခံထားပြီးတော့85ဦးကကုသဆဲဖြစ်ပြီး ICU ထဲမှာ3ဦးကုသမှုခံယူနေတယ်လို့သိရပါတယ်။ကူးစက်ခံရပြီးတော့တင်ပြဖို့ကြံနေတာထပ်မံဆင့်ပွားကူးစက်တာနဲ့ယောဂလက္ခဏာမပြသေးလို့မသိတာကြောင့်ကြံရှိနိုင်သေးတယ်လို့လည်းတိုင်းကော်မရှင်ကဆိုထားပါတယ်။လက်ရှိမြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ခံထားသူဟာတော့3,000ကျော်ရှိနေပြီးသေဆုံးသူကတော့1,650ဦးရှိသွားပြီလည်းဖြစ်ပါတယ်ဆလပ်ပြီးပြည်တွင်းလေကြောင်းလိုင်းတွေပြန်ဖွင့်ဖို့ညွှန်ကြားချက်မရသေးကြောင်းတာဝန်ရှိသူပြောကြားရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်တွင်းလေကြောင်းလိုင်းတွေပြန်လည်ပြေးဆွဲနိုင်ဖို့ညွှန်ကြားချက်တစုံတရာတော့ရောက်မလာသေးကြောင်းလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးနေဝန်းကပြောပါရယ်ကိုဗစ်ထိန်းချုပ်ကူတာရေးအမျိုးသားဗဟိုကော်မတီအဆင့်ကိုတော့တင်ပြထားပြီးဖြစ်တယ်လို့ဦးနေဝန်းကပြောကြားထားပါရယ်ကယောဂါကူးစက်မှုအခြေအနေပေါ်မူတည်ပြီးတော့ဆွေးနွေးနေတယ်လို့လည်းကိုဗစ်ကော်မတီကပြည်တွင်းလေကြောင်းလိုင်းတွေပြန်ဆွဲဖို့ကိုထုတ်ပြန်ထားတာရှိပါရယ်ခီးသက်တဲ့ပြည်ပလေကြောင်းလိုင်းတွေကိုပိတ်ထားတာဟာအခုဆိုရင်9လတိတိရှိသွားပြီဖြစ်ပြီးတော့ပြည်တွင်းလေကြောင်းလိုင်းတွေရပ်နားထားတာဟာလည်း2လနီးပါးရှိပြီဖြစ်ပါတယ်။လောလောဆယ်တော့ကုန်စည်သယ်ယူပို့ဆောင်ရေးလေယာဉ်တွေပဲပြန်တန်းနေတာဖြစ်ပြီးတော့ကယောဂါကာလအတွင်းကုန်စည်သယ်ယူပို့ဆောင်ရေးလေယာဉ်ခီးစဉ်အချိန်300ကျော်ပြည့်စွဲထားကြောင်းလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကလည်းသိရပါတယ်။ခီးသက်တဲ့လေယာဉ်တွေရပ်နားထားတဲ့အချိန်ဟာဧပြီလကစတင်ပြီးတော့အခုနိုဝင်ဘာလလယ်အထိပြန်တန်းပြည့်စွဲထားတဲ့အရေးအတွက်လည်းဖြစ်ပါတယ်။ကုန်စည်သယ်ယူပို့ဆောင်ရေးလေယာဉ်ခီးစဉ်အများစုဟာဆေးဝါးဆေးပစ္စည်းနဲ့ယောဂကာကွယ်ရေးပစ္စည်းတွေသယ်ဆောင်တင်သွင်းလာမှုကအများဆုံးဖြစ်ပြီးတော့အိန္ဒိယတရုတ်နဲ့စင်ကာပူနိုင်ငံတွေကိုပြန်တန်းပြေးဆွဲပေးဖို့ကအများဆုံးဖြစ်တယ်လို့သိရပါဗျ။အရေးပေါ်လိုအပ်နေတဲ့ CMP အထက်ချုပ်လုပ်ငန်းတွေအတွက်လိုအပ်တဲ့ကုန်ကြမ်းနဲ့အခြေခံလူသုံးကုန်ပစ္စည်းတွေတင်သွင်းတာတွေလည်းပါဝင်ခဲ့တာပါ။ခီးစဉ်တွေမှာပြပကလေကြောင်းလိုင်းတွေအများစုပါဝင်ပြီးတော့အင်ဂျင်နိုင်ငံတွေရဲ့တက်မတော်ပိုင်းလေယာဉ်တွေနဲ့လည်းလာရောက်ခဲ့တာတွေရှိခဲ့ပါတယ်။နောက်ထပ်အနေနဲ့တိုက်ကြီးကစီတဲကမိလာမှုမှာနှစ်ဦးသေဆုံးနေဆိုတဲ့သတင်းနဲ့ဆက်ပါမယ်။တိုက်ကြီးမျိုးဂျိုးပြူကွေးမှာမနေ့ညပိုင်းကစီတဲရဲ့တိမ့်ပေါက်ပြီးမိလာမှုကြောင့်လူနှစ်ဦးသေဆုံးသွားခဲ့ကြောင်းတိုက်ကြီးမျိုးနဲ့မိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။
နိုဝင်ဘာ18ရက်ည6နာရီကျော်အချိန်ကတိုက်ကြီးမြို့နယ်ရန်ကုန်ပြည်ကလန်ဂျိုးဖြူကျေးရွာအနီးဂျိုးဖြူကွေမှာဖြစ်ပွားခဲ့တာပါ။တိုက်ကြီးကနေအုတ်ကံဘက်ကိုမောင်းနှင်လာတဲ့ပရီမီယံဒီဇယ်တင်ဆောင်လာတဲ့ရှစ်ဘိန်းယင်စီပေါင်းစာဟာဂျိုးဖြူကွေမှာအရှိန်မထိန်နိုင်ဘဲနဲ့လမ်းမမှာရှိတဲ့အိမ်ချံဝိုင်းတွင်မှာတိမ့်မောက်ပြီးတော့မီးလောင်ကျန်သွားခဲ့တာလို့အဲ့ထုတ်ပြန်ချက်ပါဖော်ပြထားပါတယ်။မီးလောင်မှုကြောင့်ရင်မောင်းတဦးနဲ့နေအိမ်တွင်ကအမျိုးသမီးတဦးသေဆုံးသွားခဲ့ပြီးတော့ယင်တစည်းအပါအဝင်နေအိမ်လေးလုံးမီးလောင်ပျက်စီးဆုံးရှုံးသွားခဲ့ကြောင်းတိုက်ကြီးမြို့နယ်မီးသက်ဦးစီးမှုဦးနိုင်ဦးကဆိုထားပါတယ်။စီတရင်ပေါ်မှာရင်မောင်းနဲ့ရင်နောက်လိုက်နှစ်ဦးပါရှိပြီးတော့ရင်နောက်လိုက်ဖြစ်သူကတော့အချိန်မီခုံဆင်းသွားနိုင်ခဲ့တယ်လို့တိုက်ကြီးမြို့နယ်မီးသက်ဦးစီးမှုကဆိုပါတယ်။အဲ့ဒီမီးလောင်မှုကိုတော့မီးသက်တပ်ဖွဲ့အနေနဲ့တနိုင်ကြာနှိမ့်သက်ခဲ့ရပြီးတော့ပျက်စီးဆုံးရှုံးမှုတံမိုးကိုစစ်စစ်နေစေပဲဖြစ်ကြောင်းတိုက်ကြီးမြို့နယ်မီးသက်ဦးစီးမှုကဆိုပါတယ်။မီးလောင်မှုကြောင့်ရင်မောင်းဖြစ်သူကိုတော့ပုံမှန်303ကကြီး339 289 285ပုံမှန်၄ခုလိုနဲ့တိုက်ကြီးမြို့မှာရဲစခန်းမှာအမှုဖွင့်ထားတယ်လို့တိုက်ကြီးမြို့နယ်မီးသက်ဦးစီးမှုထံကနေသိရပါဗျ။အခုနောက်ထပ်အနေနဲ့မတိမ်မှုတိုက်ဖြတ်ရေးရည်မှန်းချက်အတွက်ကီလိုမီတာ250လမ်းလျှောက်နေတဲ့ချီလီအမျိုးသမီးရဲ့တည်င်းကိုပြောပြပေးပါမယ်။မတိမ်မှုရည်နဲ့ပတ်သက်လို့ပြည်သူလူထုပို့ပြီးတော့နှိုးကြားအသိရှိစေဖို့ရည်ရွယ်ချက်နဲ့ချီလီမြို့သမီးတဦးဟာကီလိုမီတာ250ခီးကိုလမ်းလျှောက်သွားဖို့ဆုံးဖြတ်ခဲ့ပါတယ်။ဂျင်းနက်မာတီနက်စ်ကသူ့အသက်၄နှစ်အရွယ်တုန်းကဆွေမျိုးတဦးရဲ့လိမ်ပိုင်းဆိုင်ရာအနိုင်ကျင့်မှုကိုခံခဲ့ရတာပါ။အဲ့ဒီအကြောင်းကိုပြန်တိုင်ပြောပေမဲ့မိခင်ဖြစ်သူကမယုံကြည်ခဲ့ပါဘူး။အခုတော့အသက်32နှစ်ရှိပြီဖြစ်တဲ့သမီးကြီးကလည်းငယ်ဘဝတုန်းကမတိမ်ချစ်ခံခဲ့ရဘူးတယ်လို့မာတီနက်စ်ကဆိုထားပါတယ်။အကြောင်းတရားကြောင့်ဒီကိစ္စတွေကိုဆယ်စုနှစ်တည်းနဲ့ချီဖုံးကွယ်ထားပေမဲ့ဒီလိုရဟာမှားရနေလို့ခံစားမိလာကြောင်းမာတီနက်စ်ကဆိုထားပါတယ်။လိမ်မြထမှုနဲ့ပတ်သက်တဲ့အတွေ့အကြုံဆိုးတွေကိုဖွင့်ချပြမှာပဲ။ဒီလိုဆိုးရွားမှုတွေကိုပြည်သူလူထုကပို့ပြီးတော့နုံနိုကြကြနဲ့ဂရုစိုက်မိလာမှာဖြစ်တယ်လို့သူကပြောပါတယ်။အခုသတင်းပတ်မှာတော့သူဟာနိုင်ငံတောင်ပိုင်းဒေကာမြို့ကနေလိမ်ကျန်းဖတ်မှုတိုက်ဖြတ်ရေးတကူတော်လှုပ်ရှားမှုခီးစဉ်ကိုအစပြုခဲ့တာပါ။ဦးတည်တဲ့နေရာကတော့အစုံရရုံးဆိုင်ရာဆန်တီယေဂိုမြို့တော်စီကိုဖြစ်တာပါ။မာတီနက်စ်ကတနေ့ကိုကီလိုမီတာ50လောက်ခီးပေါက်အောင်လမ်းလျှောက်နေပါတယ်။သူဟာလာမိုနီတာနန်းတော်ရှိထိအရောက်သွားဖို့လဲရည်ရွယ်ထားတယ်လို့သိရပါတယ်။အဖတ်စဉ်သတင်းစာတွေထဲမှာခလေးတွေအရမြောက်သေးတဲ့သူတွေမတင်းချင်းခင်အားကြောင့်သတင်းတွေကိုမမြင်မိဘူးလားလို့သမရစီဘက်ရှန်ပညာကိုဥတီပြီးတော့မေးခွန်းထုတ်ခဲ့ပါတယ်။ဒါကြောင့်လည်းအမျိုးသမီးအခွင့်အရေးလှုပ်ရှားသူတွေကချီလီမှာကျူးလွန်ခံရတဲ့လိင်ကျန်းဖတ်မှုတားကောက်အများစုဟာဒီလိုအတွေ့အကြုံတွေကိုလူရှိထွက်လာပြီးတော့တိုင်ကြဖို့တွန့်ဆုတ်နေလေးရှိတယ်လို့ပြောပါရယ်။ဒါကြောင့်လည်းမတမသူတွေကပို့အတင့်ရဲလာပြီးတော့တရားဥပဒေအရအေးအေးယူဖြေရှင်းပေးလို့မရတဲ့လိင်အမျက်ထုတ်မှုမှုကင်းနေအများအပြားဖြစ်ပွားခဲ့ကြောင်းသိရပါရယ်။အခုနောက်ဆုံးအနေနဲ့ထိုင်းရဲစခန်းရှိမှာအသားခင်စာရင်ဆန္ဒပြရဲဆိုတဲ့သတင်းကိုပြောပြပေးပါမယ်။ထိုင်းနိုင်ငံကအစိုးရစန့်ကျင်ဆန္ဒပြသူတွေဟာရဲစခန်းရှိကိုသွားပြီးတော့ဘာဘီကျူးပါတီအသေးစားတစ်ခုကိုပြုလုပ်ခဲ့တာပါ။ဆန္ဒပြသူတွေကဘန်ကောက်မှာရှိတဲ့ရဲစခန်းရှိမှာမိဖို့တလုံးချပြီးတော့အသားတွေကင်းရင်နဲ့ဝိုင်းဖွဲ့စားတောက်ခဲ့ပါတယ်။ဒီလိုရက်ကသူတို့ရဲ့အတိုက်ခံလှုပ်ရှားမှုဟာအရန်ငြင်းချမ်းတာကြောင့်အေးလူလူပျော့ပျော့ရွှင်ရွှင်စားတောက်နေလို့တောင်ရတယ်ဆိုတဲ့အထိပ္ပယ်ကိုဖော်ညွှန်းချင်တာပါ။နဗမ18ရက်ကဆန္ဒပြသူတအုပ်ဟာမိဖို့နဲ့ကင်းစရာအသားတွေကိုတည်လာပြီးတော့ရဲစခန်းရှိမှာအကြနာထိုင်ရင်းနဲ့ဘာဘီကျူးကင်စားနေတာလည်းဖြစ်ပါတယ်။နောက်တော့တခြားဆန္ဒပြသူတွေနဲ့လမ်းသွားလမ်းလာတွေပါလာရောက်ပူပေါင်းပြီးတော့အားပေးခဲ့ကြတာပါ။သူ့လိုရဲ့အထိပ္ပယ်ကိုခေါင်းရှောင်းအောင်စဉ်းစားနေဖို့မလိုကြောင်းဆန္ဒပြတဲ့အချိန်မှာပဲပျော်ပွဲစားထွက်ရင်းနဲ့တငယ်ချင်းတွေနဲ့တွေ့ဆုံဖို့ရည်ရွယ်ကြောင်းနဲ့ဆန္ဒပြတာကအရန်ငြိမ်းချမ်းတဲ့အတွက်ပျော်ပွဲစားထွက်လို့အဆင်ပြေကြောင်းမြူလို့နာမည်ဖော်ပြထားတဲ့အမျိုးသားကပြောပါရယ်အခုလက်တော်ထိုင်းကဆန္ဒပြပွဲတွေမှာအသားခင်စာရာကအတော်လေးကိုခင်စားလာပါရယ်ဒါဟာမူကတာဆိုတဲ့ထိုင်းဝဟာရတစ်ခုနဲ့ဆက်ဆက်ပြီးပုံမှန်ဆိုရင်တော့ဘရင်ကိုချီးကျူးဂုဏ်တင်တဲ့သဘောမျိုးလည်းဖြစ်နေပါရယ်ထိုင်းဘရင်ကိုစန့်ကျင်တဲ့ဆန္ဒပြသူတွေကတော့အတိပ္ပယ်ကိုပြောင်းပြန်ယူပြီးလှောင်ပြောင်ပြည့်ရပြူတဲ့သဘောမျိုးနဲ့အသားခင်စာပြလိရှိတာလို့လည်းသိရပါရယ်ရှင်နောက်ဆုံးရရှိထားတဲ့သတင်းတွေကတော့ဒီလောက်ပါပဲရှင့်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်